အလန်းရောက်လာမသိဘူးကြနည်းနည်းထည့်ပြပဲနော်ကဲပွဲစားကြအလဲကြီးတို့အာကြီးအာကြီးတော့တုံးတယ်ဗျာနော်ဒီပွဲမှာတော့ကိုတက်မဟုတ်ပါဘူးဗျာအာကြီးပါဟုတ်ပါတယ်ဦးကျမပါဝမ်းလက်ပါဗျကျွန်တော်တို့ပွဲရွေးတပွဲကျော်တပွဲနဲ့ဖြစ်သွားပြန်နော်ဒါပေမဲ့အချုံးတော့ပေါ်သွားပြီဒုတိယဘက်မှာဘေးရေးဆွဲတာများပါဘူးကျွန်တော်စမွန်တာကတော့ဥချမပါ1 1လက်ပါလေကြာလဲဝမ်းပါဒီဘွဲကညနေ3နာရီလောက်မှပြီးမယ်ထင်တယ်ပါစားအောင်ဆက်ဆိုတော့ဘွဲကအချိန်နဲ့ကြာမယ်ဗျာနော်ဝမ်းလက်ပါပဲဗျာအိုးအာကြီးတကယ်ကောင်းတယ်ဗျာနော်လဲဝမ်းပါကျန်တာတော့ဥကြီးမကြာနေမတန်ဘူးဥကြီးမတလိုင်းတန်我来讲你了。然后我来讲很明显。来，我嘛，他妈不要。叫哪路男娃子，滚！阿姨路，他的徒弟也不要吧？完哦吧哇哦吧哇哦吧呗哎呀你不会继续你不会哇哦吧呗呢ဒီဘွဲကဆိုရင်တော့မိမကြောက်တဲ့အကူကြီးခမင်းရှက်တဲ့အကူကြီးများခမင်းကြိုချက်ထားပါတော့ဒီဘွဲကတော့ခမင်းရှက်မိမမဟုတ်ဗျမိမကြောက်တဲ့အကူများဥပမာဦးကျမလိုလိုပေါ့သွားမိပြီပေါ့လေလာအော်ပါပဲဗျာချစ်ချစ်ချစ်နော်ကျွန်တော်ရေရအောင်ကျွန်တော်ကေလို့ကတော့ကြားပါရဲ့အဲ့ဒါလေးဆိုတော့ညနေပါရောဘယ်မနောက်ပါနဲ့ဗျာချစ်နေရလဲရှုံးနေ့တည်ပြင်မဲ့ကောင်းမလေးတော့မရှိလို့စိတ်ညစ်နေတယ်နော်မနောက်ပါနဲ့
ရတယ်အလားချုံနေတယ်အဲ့ဒါဘလားချုံတော့ဘလားချုံတော့အကောလုံးဘလားချုံလားသိန်းခွန်းလားစနား၄သိန်းချင်တယ်ဟာကြားလားဖုန်းပြောတယ်ဘာသိပြောတာလဲ Oh no no 2 1 ma မလို့အပြီးပါတယ်ဖြစ်တယ်မို့အဲ့ဒါလည်းပါဟဲ့လွဲပါလေဟိုမလောက်ဤမှာမညာတော့လုံးလို့ရဲ့လို့ပါဟုတ်တယ်ไอ้กำมีป่ะ3 1ขึ้นไปแล้วเนาะ4 1มาไฟวามาเปียวาไฟเหรอวาไฟเหรอ2ไฟเหรอလာတောင်ဝူကြားရှိလားတဲ့ဟိုပါတဲ့ဖြူလေးတဲ့ဖြူဖြူလေးတောင်ဝူကြားရှိလားတောင်ဝူရမရှိပါဘူးကိုမြင့်သိမ်းပဲရှိပါတယ်နော်โอเคပါကိုဖြိုးဝေမင်္ဂလာပါဗျာအလုံးမမစစ်ဒူးဖြစ်သွားပြီဘယ်အာရီတို့နိုင်သွားရပြန်နော်အလမမ3 7ပါဗျမမ
那边也凉的。去，那边也凉的。去了去。去了。去。B 七八遍。五十八。多少遍？拿了，七零七。拿。我这都这么弄，这么多个人呢？阿拉妈妈快些吧。好吧，别。你妈了，你跟我那姑娘了，别他妈，你跟我谁？是，好吧。刚才三百的龙报到一个呢，下面是吧？这边嘛边 ，OK， 你这边呢？这头到我右上去了，在我这边呢，在我开门。这边二八边。这边二八。我办不呀？第二遍，第三遍呀？我办不呀？年年会去的呢。下面二吧。哎，下面批多少遍了？蓝小年了，乌鸡妈妈，蓝小年了，乌鸡妈妈家，乌鸡妈多的多的多的。我们的阿姨，这边哎吧。我说不要。
7 吗？可以讲，你来讲嘛。可能要过年不了去。哎呀。คงเนี่ยเวลานี้โหว่าดิอาเปลี่ยนเลยเนาะไอ้7มาไอ้7มาSeven mah?7吗？7吗？你不他妈不要，你不阿姨叫哪路来玩的？7毛钱给爱撒贝表头没办法7来吗
Let's serve him up. Nine left to go, you know? Oh, Mama, nine left. Alamak, Mak. Tu lak off itu aja, no? Lak off, no? Eleven, lak itu aja. Lepas. Let's
่ปาเลยเดี๋ยวเรามิงลาบะครับมิงลานี่เกยิงลีบะครับคือตัวเองแยกทาอคุณอายีไม่รอกล้วยบุมีมากเลยถูกล่ะเนี่ยคือกล้วยบะครับและตูบะเลยเนาะwhat is happening along power ba 11 2 ဖြစ်သွားပြီ11 2ပါ2 11မှာวะมาวะมามาวางเข้าขึ้นไปจ้ะဟုတ်ပါဘုရားဘုရားရေအပြည့်တင်ဟုတ်ကူပါဗျာအပြည့်တင်တို့ပြည်သားတို့စာရေးပြီးဒီနေ့တော့ရုပ်ကလေးမှာဆွေးနွေးပြနေတာဖြစ်ပါတယ်အင်္ဂါတိုင်းမှာဘာလဲပါတင်ကောမဆွေးနွေးပြီးပါဘောအပြည့်အားစာရေးပြီးဒီနေ့တော့ရာကိုလေးဖြစ်ပါတယ်ほっとばဒီဆုံးလိုက်မယ်နော်ဘောဒီကမှဆင်လို့ကြရတဲ့မင်းလေးသားလေးမင်းလေးကသူတဲချောင်းသားလို့နိုင်သွားတယ်ကြာအဲ့တော့ပြချစ်ကြီးရဲ့ဆင်ကိုဘွားကြီးပဲနော်အဲ့ဒီဘွားကြီးပြန်ဘွားတွေရှိရဲ့ဗျအဲ့ဘွားရဲ့ဘွားတင်းဒီဆုံးလိုက်တော့ဆောင်းကြမယ်နော်အေးရေဝန္ဒနာရှင်များမင်္ဂလာနေ့လည်းခင်ပါဗျ။တရားတော်တရားတော်အတင်းနဲ့ဒီနေ့ကြားမလဲမသိဘူးဗျ။ကျန်ဝဲလေးဆက်လက်အားပေးပါအောင်ဗျာနော်။